Intro animation. Today's skin name Pulsar Prodigy. Next video, Pinyashin Sue at time. Sajima, Jesu Liu Pilabi, Annie, Jemon Lee, Jalae, A Jemon Lee, Mobo Jalae, Sema, Aura Lue Tuyae, A Sia, the special skin intro, my lazon, Sin Libe, Ero, special skin pilot layout of background, Bama Mobu. Now be two Yena Bonsan Lea, the Shah Harley skin, Yena Bonsanet, and it Quachane Lu Kanzami, eh? ตอนนี้ซิซิลุยเนี่ยสตาร์เกซ่าเนี่ยพาตัวเล่นไม่ติดอยู่เนาะตัวอินโทรเลยไอ้ลูกเว้ยเพชรลิวปอมยอดเต็มพี่กองเงินคู่ลงตัวเองเปลี่ยนเลยได้ปองซันอยู่ป่ะฮาลีเยอินโทรเลยเนเน่คัสเซนเซนนี่เว้ยไอ้เปลี่ยนสตาร์เกซ่าเนี่ยสัปดาห์ก็นี่เมนปองซันนี่แท้มาเพชรลิปไปฮัลโหลเว้ยฮาลีเยสัปดาห์เลยลาจันปองลิแท้มาเจซูลิปไปนี่ไอ้รอคัสเซนเซนนี่เว้ยบ่อินเกมสไตล์มาเหรอพี่ยองคอสจอมลิตงนาเอ้ไอ้ลูกเว้ย
မော်ဆရာတွေစောင်းတဲ့အုပ်ထုပ်လေးသုံးတာရယ်အဲ့တော့ special skin တစ်ခုအနေနဲ့တော့သူ့ရဲ့ဒီဇိုင်းအရယူနစ်ဖြစ်တယ်ပြောရမယ်စပ်တာကတော့ကျွန်တော် intro မှာပြောခဲ့တဲ့အတိုင်းပါပဲ basic attack ကတော့သူ့ရဲ့စပ်တာပုံစံလေးအတိုင်းပဲလာချမ်းလေးရဲ့မှာကြဲလေးနဲ့အိမ်နောက်ကနေအပြာရောင် trial effect တွေလိုက်လာရယ်အဲ့ဒီအပြာရောင် trial effect ကသူ့ရဲ့ epic skin great inventor ကိုသွားသတိရစေရယ်ဟိုကခဲအောင်လေးနဲ့တမ်းပေမဲ့ flow fat ပုံစံချင်းတူနေလို့ပါ scale 1 poker trick ဒီ scale 1မှာလည်း basic attack တုံးကဒီဇိုင်းဖြစ်တဲ့လာချမ်းနဲ့ခြေပုံစံလေးကိုပဲပူကြီးပြီးတော့ပူများသွားရဲ့အဲ့လိုဒီဇိုင်းမပြောင်းတာက color skin လည်းတူတူပါပဲဒါပေမဲ့ရှေ့က epic skin နှစ်ခုကတော့ဒီဇိုင်းပြောင်းပါရဲ့အဲ့တော့ color လည်းဒီဇိုင်းလေးရောချိန်ပြီးတင်တယ်လို့ထင်တယ်ဒီ special skin မှာဆိုရင်သူ့ဒီဇိုင်းကရွှေအောင်လေးဖြစ်တယ်နောက်ပြီးတော့ glow effect လည်းထည့်ပေးထားမှုလို့အရာကကော်လာတာထပ်ပိုတောက်နေတယ်လို့ခံစားရပါတယ်။အဲဒါကြောင့်ဒီ scale 1ကိုကော်လာတာနီးနီးလိုက်လို့ပြောရမယ်။ scale 2 space escape scale 2မှာလည်းလာချမ်းနဲ့ခြေပုံစံအောင်မထက်မြင်ရရင်ဆိုရင်ဒီမှာတော့ 3D ဒီဇိုင်းနဲ့တွေ့ရမှာပါ။အဲ့ဒီအပြင်ကျဲစုနဲ့ကျဲလေးတွေပါပတ်ပြေးနေအောင်တွေ့ရမှာပါ။ဒီခုကတော့ epic skin နဲ့ပြောရမယ်။ဘာလို့လဲဆိုတော့ရှိပြီးသား epic skin နှစ်ခုကတော့မှဒီ scale 2မှာသူ့ရဲ့အုတ်ထုပ်ဒီဇိုင်းကိုပဲပြန်ပြီးသုံးထားကြရပါ။ဒီ special skin မှာတော့အောက်ထုပ်ဒီဇိုင်းကိုတုံးလို့ရပါမယ်လေသူ့ရဲ့ scepter design ကိုဒီ scale 2မှာတုံးထားတာ unit ဖြစ်တယ်လို့ပြောရမယ်အောက်ထုပ်ဒီဇိုင်းကို scale 2အနေနဲ့ပြန်မတုံးတာဆိုလို့ color နဲ့ဒီ special skin မရှိအောင်မှာပါ transport လုပ်လိုက်တဲ့အခါမှာလာချမ်းတဲ့ကျယ်ကို ground fat အနေနဲ့ထပ်မြင်ရမှာဖြစ်ပြီးကျယ်စုနဲ့ flow fat တွေလည်းပါပါတယ် ultimate deadly magic ultimate လည်းပေါ်သေးသေးတော့မဟုတ်ဘူးဒီမှာတော့လာချမ်းကိုမမြင်တော့ပါမယ်ဆောင်းဝိုင်းပေါ်မှာလာချမ်းကနုတ်လေးကိုပဲတွေ့ရတော့မယ်အဲ့ဒီပေါ်မှာမှထိုင်မင်းအနေနဲ့သူ့ရဲ့ကျဲစုလုံးလေးကပတ်နေရဖြစ်ပြီး flow fat လေးတွေနဲ့အတူလဲနေအောင်တွေ့ရမှာပါအဲ့တော့ဒီမှာ venom skin ထက်တာဝါးလေးလို့ပြောရမယ်ဘာဖြစ်လို့လဲဆိုတော့ harley ရဲ့နောက်ထပ်တဲ့ skin တွေ revenant skin တွေမှာဒီထိုင်မင်း cycle လေးကတိတိတသားလေးကိုဆောင်းဝိုင်းရဲ့အပေါ်မှာပါလာရဲ့ဒါပေမဲ့ venom skin မှာတော့အဲ့လိုမဟုတ်ပဲဆောင်းဝိုင်းရဲ့အောက်မှာမတိမတာလေးပဲပါတာမို့လို့ပါပြီးတော့ effect design အရရော venom ထက်ပူတာလိုက်မယ်လို့ထင်တယ်။အဲ့တော့ဒီ ultimate ရဲ့ effect က collector skin great inventor epic skin တို့ရဲ့ ultimate skill effect ကမတားဘူးဆိုပေမဲ့ special skin တစ်ခုအနေနဲ့ကြည့်ရင်တော့ special skin တစ်ခုရဲ့ skill effect တွေထက်တော့ပိုပါရဲ့။အဲ့တော့ဒီ review video ကတော့ဒါတော့ပါပဲ။အဲ့တော့သင်တို့ရောဒီ Harley ရဲ့ special skin ကိုယူပြီးကြပြီလား။သင်တို့မြင်မှာရောဘယ်လိုလဲဆိုတော့ comment မှာယူပေးနိုင်ပါရဲ့။အဲ့တော့ဒီ video ကဒါတော့ပါပဲ။အဆုံးထိကြည့်ပေးကြလို့ကျေးဇူးတင်ပါတယ်ဗျ။